ုးမီးလေးရမမောကလေအိမ်ဘောနေစဉ်းသားမလို့တဲ့အဲ့ဟာမီးလေးမမောနဲ့လိုက်သွားမလားမမိန်နဲ့နေခဲ့မလားဟဲ့ဘူးနဲ့လိုက်ရောမနစ်ကရိုက်ပြီးတော့လောခဲ6လပြီးရဲ့ဟိုတော့6လကြာတာဟိုတောက်ချောက်ရိုက်တာသူကအဲ့တော့ကကြောင်းလက်တက်နေရတချို့ကတော်လေးချောင်းကျိုးနေတာအဲ့တော်လေးအတူလေးတက်တာအဲ့တော့အခုမှသွားရပါပြန်ပေါ့အဲ့တော့ဆိုဟွာဘောရှင်းနေတာမပြည့်သေးဘူးဖြစ်လဲရိုက်တော့ဆိုရင်ပြည့်တယ်ဆိုလို့ရှင်တာအင်ဂျီတော့ရတဲ့ဆိုင်မှာဆိုလို့ရှင်တာကိုတော့ပြောကြရပေါ့တာမှတ်မိကြရအတဲလာကလေးကတော့တယ်သူကဖြစ်အောင်မှာဟိုဟွာဘောဟိုလိုရမယ်တချို့ဆိုလို့ရှင်ဘလို့မတင်လို့မရဘူးရှိရပေါ့နော်သူကကြတော့အဲ့လိုမွေးတွေကပါရမီပါတာပြမွေးရပါရပါထက်ကိုမိဘတွေ supporting ကောင်းတာလည်းပါပါဘောနော်ဟွာသွားတော့ဟိုဖြားပြီးတော့လေစေးုံသွားတော့ဟွာကနေကွမြထွန်းနဲ့တောက်ချီသွားတာလေအဲ့တော့ဆောင်ကြီးပတ်ပြီးတော့လေတားအမှရမ်းပူနေတာအမှန်တော့သူကရိုက်တာညဘက်စင်းတယ်တကယ်တော့အဲ့နေခင်းဘက်ကြီးကိုလေအိမ်ကိုအလုံးပိတ်အမောင်းချပြီးလိုက်တာရိုက်တာလည်း၃လပိုင်းလို့ရသည်အဲ့ချိန်မှာတားချမ်းချမ်းနေသူဆောင်နေချုပ်ချွေးပြန်ပြီးတော့သူကြည့်ကြည့်ချင်းတော့အဲ့ဒါအမှတ်တရပဲအဲ့ဒီလိုဆောင်ဖို့မှာဒါတော့လည်းဘေးကြီးတယ်ဟုတ်တယ်ဇာကားထဲမှာဆိုတော့ပြည်သက်တဲ့ live ဖြစ်တဲ့နားမီရောက်တော့ဆိုတော့အဲ့ဒါကစိတ်ခံစားတယ်လေပြောတာအဲဇာလန်ထဲမှာじゃ तू ကဟိုပါဗောနေမင်းတရားရဲ့တာဗောနော်ဟိုကုနေရဲ့တာဗောကုနေရဲ့ तू ကလည်းရုပ်ကရမ်းစင်တယ်မသိလို့ရှိရင်ရှင်မူလငငယ်တော့လို့ပုံလေးနဲ့အဲ့လိုလေးဆိုလိုက်လဲလိုက်တယ်တော့ तू ตาလေးဗောနော်အဲ့လိုမျိုးလေးဗောပြီးတော့အဲ့ထဲမှာဆိုလည်းအဲ့လိုဟိုစရိုက်တော့ကじゃတော့ तू လည်းတိတ်ပြီးမြင်းနေဘူးအဲ့ပြီးတော့မှတော့တကယ်အမေလိုဖြစ်သွားကိုသားလို့ပြသားလို့ပြသွားတော့တိရစ္ဆာန်ကလည်းအရင်အစီပြေပေါ့နော်ပြီးတော့လို့ကလေးကတေးစားလည်းမလို့ရမ်းတက်တာတော်တော်တက်တာသူကတက်တဲ့ခါကျတော့အဲ့လိုအပေးယူလည်းရမ်းညားတယ်ပြီးတော့တကယ်အဲ့လိုပြိသက်တည်းရဲ့အမြင်ပါလေတကယ်ကိုသားမိလို့ပေါ့အဲ့လိုလေးဖြစ်သွားကိုဆိုလို့ရှိရင်သူနဲ့ရိုက်ပြီးွားတဲ့အချိန်မှာရှင်းမှာကလေးတွေတွေ့ရင်ကိုသားလို့ပဲအဲ့လိုမြင်တယ်ခေအမေလို့ပြသွားရောက်နေပါနဲ့ကြည့်ရောက်နေပါနဲ့ဒါဒါဘာဖြစ်လို့လဲตาลีฮะฮะโคเรละปูจิเนี่ยเว้ยเอ่อโฮคาร้องออกส่วนออปชั่นเต็งจองโจโจจองเนี่ยบอกแล้วชินไดล็อกอาชีสุดแล้วชินไอ้มะมะเต็มไปบ่ะโคก็จะบลูคันซ้าพี่โหนี่เนี่ยโคเรียกมาไงอ่ะตามิตาเออตามิตาตามิคาแรคเตอร์ตัวမျိုးไอ้မျိုးยะยะอ๋องโหลตะยုတ်ซ้องเนี่ยမနစ်ကပေါ့မနစ်ကဆိုင်တော့မနစ်ကရိုက်ပြီးတော့လောခဲ6လပြီးရဲ့ပေါ့တော့6လကြာတာဟိုတောက်ချောက်ရိုက်တာသူကအဲ့တော့ကကြောင်းလက်တက်နေရတချို့ကတော်လေးချောင်းကျိုးနေတာအဲ့တော်လေးအတူလေးတက်တာအဲ့တော့အခုမှသွားရပါပြန်ပေါ့အဲ့တော့ဆိုဟွာပေါ့ရှင်းနေတာမပြည့်သေးဘူးထင်လဲရိုက်တော့ဆိုရင်ကြောင်းလက်တက်နေရလေကြောင်းတက်နေနေမှာ तू အားရက်ရက်ကိုအဲ့လိုမျိုးလာရိုက်ရအောင်ဆိုတော့ तू လည်းတော်တော် stress ကပြီးတယ်စားလည်းလိုရတယ်ရိုက်လည်းရိုက်ရတယ်ဆိုတော့ဒါဘလို့ပဲဖြစ်ရကိုရီငယ်တော့ဆိုရင်အဲ့ဒါမျိုးလုပ်နိုင်မှာမဟုတ်ဘူးဒါတော်တော်ချီးကျူးဖို့ကောင်းတော်တော်ဝါသနာကြီးရသူလည်းအဲ့ဒါကြောင့်လည်းအောင်မြင်တာထင်တယ်ဟုတ်ပြတ်တည်တောက်အပြီးတော့ရမ်းပြော်ပါတယ်ဆိုလဲဆိုလာပါတော့ကြောက်မှာဟုတ်ချိမရရတော့မလားအများ Why can you remember you grow ဟာလေးပါလိုက်တာကတော့ပါဗျာလာဟုတ်ဆက်သားချင်းအိုက်ကားကိုစားလက်ခံချင်မှာနည်းနည်းစိတ်နာပါတော့ကိုစိတ်တယ်မအောလို့ဟိုကိုလေကလေးပြီလည်းမဟုတ်ဘူးရစမ်းမရဘူးခါကြောင့်ဒါကြီးကိုစိတ်နေဒီသားသူ့ကိုတားတားတော့ခေါ်มาတာမှအမှန်ဆိုအပြစ်မှာကွာကလေးတွေမောင်လေးပဲခေါ်တာဘယ်တော့ငယ်ငယ်မောင်လေးပဲတားလဲတော့တားတားတော့အခုကျမကလေးတွေအကုန်လုံးဟွာပေါ့ဟိုကို့မောင်လေးရွယ်ဆိုနေမှာကွာတားတားတားအဲ့လိုတော့ဖြစ်သွားအောင်နော်တကယ်အဲ့လိုဟွာပေါ့ရိုက်နေနေမှာအမေလိုမျိုးခံစားရအောင်လို့လုံးဝအဲ့လိုစိတ်ကိုနှက်ထားရတာကိုသားလေးတယောက်ဟုတ်ဒါမမနဲ့တွဲပြီးတော့တယောက်ဆောင်နေခဲ့တာအမှတ်တရဖြစ်ဆုံးခံပါ့မမီးကြိုက်ပါမတရားပြေဆုံးခန်းဆိုတော့အများကြီးပါပဲဟုတ်လားဟုတ်လားတော့မှတ်မိတယ်မှတ်မိရဲ့ခန်းဆိုရင်တော့ဟွာခိုးဘက်အိမ်ပါလေအိမ်ပြောင်းတော့ရတယ်အဲ့အိမ်တော့အကြတော့ဟွာအိမ်เนี่ยဆင်းနေဆိုလို့ရှင်အဲ့နှင်းကင်းဘက်ကြီးကိုမှအမှောင်နေရိုက်တာဆိုတော့အဲ့သူ့အိမ်မှာရောင်ဖျားပြီးရောင်နဲ့ဆင်းနေပါလို့ချွေးတွေပြန်တာပြင်မှာတကယ်ပြန်တာတော့ပူလို့ဟုတ်လို့ရှိတယ်မှတ်တရားတွေကတော့ပြောပြောကြည့်ရအောင်ဟုတ်ကဲ့တေးဥဆောင်ရတာအရင်ကကျတော့ဘေးတရားမလို့ဒီလေးတွေးနေအောင်တေးဥဆောင်ရတဲ့ဘိုင်းတွေဟုတ်တားနေရကြတော့အဲ့လိုပေါ့သူ့ဆိုးတဲ့အခန်းလေးဆိုလို့ရှိရင်သဘောကျအရင်ဆိုးတာပဲအဲ့ဒီမှာဆိုလို့ရှိရင်ဟိုဗာလဲအမေပြန်ပြီးတော့အော်ရခန်းလို့ပါလို့လေအဲ့လိုစီလို့သူကအရက်တက်တာ
ตลอดเวลาเอ้ยอะไรไม่รู้สิแล้วพี่อารมณ์ไม่ได้อยากพี่เดินสิ่งนี้ตัวผู้ชายว่าบอกตาอุลีมีเนี่ยไรมาละมูเนี่ยไรมาละตามันมูเนี่ยไรเมื่อสุดยอดไอ้หมอนี่สิ่งเนี่ยใช่มาดิไอ้แค่โซลูชันโอ้จีเดลูทำยังยี่จ้าละตาเลยไอเดียยังเก่าหนึ่งมันแล้วพี่อารมณ์โอ้ไอ้สิ่งตัวคู่ตัวลงว่าอารมณ์เนี่ยไปจีอาไอ้สิ่งนี้ตัวคู่อารมณ์ไม่ได้อยากพูดละไอ้ยาใหญ่ตัวละเด็กแค่แค่จ้าละโอ้ลูเด็กแค่ตาลิ้นส่วนบ่เนาะไอ้ลูใช่มามีมูเนี่ยไรเมื่อก็ปกติไม่ตรงงาตาส่วนนี้ตัวลิ้วหันตาเป็นยี่ดีเว้ยว่าไม่รู้เนาะเออลูกเรียกขันสามีอ่ะบ่แต่แกยังนี่เนี่ยแต่แกลูกเรียกขันสามีอ่ะโอ้มีเลยมะม่วงอะไรไอ้บ่เนี่ยซื้อน้ำรู้เลยมีเลยมะม่วงอะไรตามมาล่ะมันไม่เนี่ยนี่แกมาล่ะเฮ้มูนอะไรวะเนี่ยตูเนี่ยซาส่งว่าตูตักกะ4นาทีจอละไปเชียวบ่ไงๆติติลิบ่เนาะติติลิตูไอ้เฉินซีจอนาซาใหญ่ตรงอ่ะลงแก่ได้4นาทีหลอกกะบ่เนาะไอ้ตรงอ่ะจ้ะတော့คลีเลียเตเตลิเปลี่ยนด้วยเหรออ๋อลูกจองๆมามีปูละกะลีเลยสัวแฮ่ลูกอะหล่าเราจี้วายล่ะบ่ติมากูเนี่ยอะลุ้งๆเนี่ยบ่ติกะลีเนี่ยจี้หายันแม่นเลยอะกะจ้ะรอไอ้ตรงอ่ะสัวกะลีเนี่ยย้ายเอ้ดิอะกูอ่ะตะทมิเปตั่วๆล่ะสกาพี่ลิตั่วดิซะซะติเนาะตาสกาติบ่เปียวอะหน้าบ้านจ้ะตูอะลูกยิงดีวายเฉิงจ้ะตูยันเปียวเดอะตูอ่ะโหเนี่ยตูอินเทอร์วิวลีจี้อ่ะกะลีอ่ะตลอดตัดตาเว้ยลูกจี้ล่ะดาเมือตาลี5รอบละมุยอ่ะเนาะเอ้ยอ่ะดีตะลันด้วยใหญ่เนี่ยมาหัวผิดตัวล่ะเนเนเปียวยังเอาส่วนตาสอสอไว้ทำไมฉันนั่นฉันนั่นย้ายตัวมาตาปูตัวอะไรพี่ลูกชิ้นจุนยาย้ายลูกชิ้นเลยตาตัวเบี้ยวอะไรทายลงไหนเนี่ยบ่ฮะตัวเบี้ยวผมไม่ตายแล้วบ่มีนี่บ่มีที่มีเดียวนี่ฮะบลูชิ้นเลยสอว่าบ่ที่มูมูไก่ตาไอဒီကောက်ပြရတဲ့ချိန်မှာပေါ့နော်တတော်များများစင်ငယ်မသားတွေကလာပြီးတော့အားပေးကြတယ်ပြီးတော့ကျေးဇူးတင်စကားလည်းပြောကြတာအဲ့ချက်ဘောက်စ်ကြီးထဲမှာဆိုအများကြီးတင်းတင်းလေးသူတို့စားရေးပြန်တာလေဟိုအဓိကကတော့အဲ့လိုရုံးမထွက်နိုင်သေးတဲ့သူတွေပေါ့နော်မမို့ကြည့်ပြီးတော့ဒဲခွန်အားတွေရတော့ထွက်နိုင်သွားတဲ့သူတွေရှိရတယ်တချို့ကကြတော့အဲ့လိုအိမ်နောက်ကွဲသွားတဲ့ချိန်မှာအားငယ်ပြီးတော့ပေါ့နော်ဟိုအတိုက်ခိုက်တွေလက်ခံရတော့ဝမ်းနဲ့အားငယ်တယ်ပေါ့ဒါပေမဲ့ဒီကားလေးကိုကြည့်ပြီးတော့မှသူတို့ဟိုအများကြီးအင်အားတွေရပြီးရှေ့ဆက်ဖို့သူ့တာသမီးတွေပေါ့ရှေ့ဆက်ဖို့အင်အားတွေရခဲ့တယ်ပေါ့နော်အဲ့လိုမျိုးလေးဟို comments တွေလည်းတွေ့ရတယ်စာပို့တာလည်းတွေ့ရတယ်ပေါ့ကြည့်ပြောကိုအရင် PT ဖြစ်တယ်ဘာလို့လဲဆိုတော့ဟိုဒါတကယ်ကိုပညာပေးကားတစ်ခုလိုမျိုးတော့ဖြစ်နေရပေါ့နော်အဲ့အတွက်လည်းဒီလိုကားလေးရိုက်ခွင့်ရတဲ့အတွက်လည်းရန်ဝမ်းသာတယ်အားပေးကြတဲ့ပိသက်တွေကိုလည်းကျေးဇူးတင်ပါတယ်တကယ်တော့မောင်လေးရွယ်လည်းမဟုတ်သားလေးရွယ်ဖြစ်နေကိုကကိုဇုတ်ငယ်ချင်းနေတာအဲ့တွေ့နေမောင်လေးသားတွေ့တော့သူအော်မောင်လေးမနာမပြည့်သေးပါဘူးလေးလို့ငါသားနေရာပြုတ်ဆောင်မယ်လို့သူ့ကိုသားလို့ပဲခေါ်ရမယ်ဆိုပြောအာသားသားလို့ခေါ်ရမယ်နဲ့အဲ့လိုမျိုးတွေ့သားရတာပေါ့နော်ပြီးတော့ကလေးကကြတော့သူကလေးဟိုအရင်ဟိုပေါ့ကြောင်ညာနဲ့ရုပ်ရှင်ကြတော့မတူးပေါ့အစတော့စိုးရိမ်နေပေါ့သားကိုစတွေ့တော့သားနည်းနည်းအေးတယ်လေငငယ်တော့ကအေးတဲ့ခါကြတော့အော်လို့ဒီဇာလန်တွေကြတော့ dialogue တွေလည်းအများကြီးကြံ့ပဲတရုတ်တယ်ဟိုအဲ့လို ID နဲ့ငွေအားတွေပါလဲပါကလေးလုံးနိုင်ပါမလားပေါ့နော်တကယ်ကြသူလုံးနိုင်တာထက်ကိုကြော်နေတာအရန်တက်တယ်ပြီးတော့အဲ့လိုပေါ့ဟိုသူငိုရမယ်ဟိုဟိုစွာမယ်ခန်းနေဆိုလို့ရှိရင်အရန်ပြည်ပြင်းတယ်တော်တော်လေးလုံနိုင်တယ်ပေါ့နော်အဲ့အတွက်လည်းဝမ်းသာတယ်အဲ့တွဲရိုက်နေတဲ့အချိန်မှာကလေးကြောင့်မလို့အဲ့လိုပင်ပန်းခဲ့ရမျိုးတော့မရှိဘူးပေါ့ဟိုပေါ့ဒီကလေးငယ်ဘွားဟိုတိတိလေးတွေငိုတဲ့ကလေးလေးတွေလေသူတို့ထိရတာပဲခတ်တာသူနဲ့အရန်လွယ်တယ်ဟိုဝေးဝေးကင်းစားရဲ့ဟုတ်တယ်ဝေးကင်းစားမို့ဂျားထဲမှာဟိုပါလေဂျားလုံးစားတဲ့ကောင်လေးရှိရသူသူရှင်မလားအာကူဝါဒီနိုးတတ်မှတ်မိလာမယ်နိုးပြတ်မယ်ဆိုပြီးတော့လေမင်းမကြီးကခေါ်ရတာလေအဲ့စင်မှာတော့ကလေးကအော်ဒါကဒါတော့တည်းလည်းပြောရမှမသိတော့ဘူးအဲ့လိုမျိုးလေးရှိရဲ့ငိမ့်ငိမ့်နဲ့ကြတော့ तू ကအသက်လည်းကြီးသွားပြီနောက်အဲ့လိုဟိုတိတ်လည်းတီးတက်နေပြီဆိုတော့လေအိုက်တန်ကလည်းကိုထက်တက်တယ်တော့ तू ကပြောစရာမလိုအဲ့လိုမျိုးတော့အစ်စီပဲသိဥဆောင်ရတာဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဟုတ်ကိုသိဥဆောင်ရတဲ့ဇာတ်လမ်းတွေထဲမှာမမွေးကြတဲ့ဇာတ်လေးကကိုဝါရဲ့ဘလောက်ရှိပေါ်အနည်းပဲရှိတယ်ဟုတ်ရိုက်ခဲ့တဲ့ထဲမှာဆိုရင်တော့ဒီကာရိုက်တာကပင်ပန်းဆုံးနဲ့အချိန်ပေးရဆုံးနောက်အဲ့လိုဟိုစိတ်တွေပါပင်ပန်းတာလူရောစိတ်ကိုပင်ပန်းတယ်နော်အရင်လည်းကြိုးစားခဲ့ရဆုံးပဲအဲ့ဒီမှာလည်းဟိုပြိသက်လက်ခံမှုလည်းအများဆုံးလို့ထင်တယ်အရင်ဟိုဆိုင်းမိုင်တော့ကလည်းပြိသက်တွေအများကြီးရှိခဲ့တယ်ပေါ့နော်အခုဟိုမမွေးမှာကျတော့တကယ်ဟိုကလေးပြိသက်တွေလည်းရတယ်ငယ်ငယ်အေးလေးပြိသက်တွေပေါ့နော်ကလေးပြိသက်တွေရောနောက်ဒီ single မသားတွေရဲ့ပြိသက်တွေရောအများကြီးပေါ့နော်ဒီလူကြီးပြိသက်တွေအကုန်လုံးဝိုင်းပြီးတော့အားပေးကြဒီကားမှာတော့တော်တော်လေးဟိုဟိုဇလန်တွေပြိသက်တွေဇလန်တွေကြီးတဲ့နှုံးမှာပို့ပြီးတက်လာလို့မြင်နေပေါ့နော်အဲ့အတွက်လည်းအယံဝမ်းသာပါတယ်ဟုတ်ပါလဲကြိုးပြီးပါအောင်ဒါပြိသက်တွေရှားရရနေဆိုပြည်ဒီပိုက်သွားတယ်အတိုင်းအမမေရဟုတ်ကဲ့မှတ်ရလေးပြောပြပြိဿတွေလေပြိဿတွေဆိုလို့ရှင်တာအင်ကြီးတော့ရဲဆိုင်မှာဆိုလို့ရှင်တာကိုတော့ပြောကြရပေါ့တာမှတ်မိကြရတာဖြစ်နေမေရတာကိုချီးကျူးပါရဟုတ်တာအိုင်အိုင်အင်အားဟွာလေအဲ့ဒီဟိုဘက်အိမ်လေအဲ့တိုင်ယာဂယ်ရီယာအိမ်ဆိုလို့ရှင်တာနဲ့အရန်ခင်သွားပြီအဲ့ဆိုလို့ရှင်တာလည်းကလေးတော့ကလေးမွေးသွားရဟုတ်အဲ့အဲ့တော့လည်းပြရပေါ့ဟုတ်အဲ့အဲ့ရဆိုလို့ရှင်တာကိုချီးကျူးနေတဲ့လက်ဆောင်တွေပါပေးရပေါ့ဟဲ့
ဆက်တွေ့ကျင်တော့ကြာမမပူကြတယ်ကြာအဲကြောက်လာတဲ့ရိုက်နေကြဆိုတော့ငယ်တဲ့ရိုက်နေကြဆိုတော့ကြောက်လို့မကြောက်လို့မကြောက်လို့မကြောက်သလိုလည်းတော့စိတ်နာပေါ့နော်စားရိုက်တော့တော့တပိပိနဲ့တော့အမေဖြစ်သွားတာပေါ့အဲတဲလန်ကလေးကတော့တယ်သူကဖြစ်အောင်မှာဟိုဟွာပေါ့ဟိုလိုရမယ်တချို့ဆိုလို့ရှိရင်ဘယ်လိုမှတင်လို့မရဘူးရှိရပေါ့နော်သူကကြတော့အဲ့လိုမွေးတဲ့ကပါရမီပါတာပြောမွေးတဲ့ပါလို့ပါထက်ကိုမိဘတွေ supporting ကောင်းတာလည်းပါပါဘောเนาะငငယ်လေးတွေကသူ့အကြောညာတွေမှာဆိုအဲ့လိုတရုပ်ဆောင်ခိုင်းတာကြီးရှိရဲအဲ့ကြောင့်ကလေးကကင်မရာနဲ့မစိမ့်တော့ဘူးနောက်တစ်ခါကျတော့ညံကောင်းတယ်အဲ့ဒါတော့အရှိကြီးဆိုတော့ရတယ်အဲ့လိုမျိုးအဲ့အဲ့ခါကျအများကြီးတင်စရာမလိုဘောเนาะပြောမှုနဲ့ဒါတော့အဲ့လိုတွဲပြီးတော့အဲ့ပြီးတော့အဲ့လိုចောင်းသူ့သဘောကျတာအဲ့လိုကလေးအချင်းချင်းဟိုចောင်းပါလေသူ့တငယ်ချင်းနဲ့စကားပြောအခန်းလေးပါအဲ့မသိလို့ရှိရင်ပြက်ခတကယ်ចောင်းလေးကကလေးလေးလို့ပဲတရုပ်ဆောင်ညာနဲ့တော့မတူဘူးဘောเนาะအဲ့လိုလေးဆိုတကယ်အရင်ချီကျူးတယ်ပါပြောတာခုတော့ခင်ဗျားအားပေးတာဒါကနေတွဲပြီးတော့ဖန်နေလဲရှိတယ်သူကဟုတ်တယ်ပါပေးတာဒီဇာတ်လမ်းဒီကတော့ဘိုးဘွားချက်မှာဘာလို့ဒီမှတ်ရတဲ့ဇာတ်လမ်းတွေပြောတာအဲ့မှတ်ရဖြစ်တာပေါ့ဒါပထမဆုံးကိုဟိုတက်ဘူးတဲ့အထဲမှာပထမဆုံးအိမ်လောင်တဲ့ဇက်ရုပ်လည်းဖြစ်တယ်နောက်ကလေးမေဆိုရင်လည်းဒါပထမဆုံးကိုလုပ်ခဲ့ရတဲ့ပုံစံမျိုးပေါ့နော်အဲ့ဒီမှာမှဟိုအရင်တော့ရက်ခဲတာတွေထပ်ပို့ပြီးတော့ပြိတ္တအားပေးတာတွေလည်းအများကြီးဖြစ်လာတယ်တွေ့ရတယ်အဲ့အတွက်တကယ်ကိုဘွားအတွက်ဟိုတဆိတ်ချိုးမှတ်တိုင်တစ်ခုပေါ့နော်အဲ့လိုမျိုးတော့ပြောလို့ရတယ်ပေါ့တကယ်မမွေးကာရိုက်တာကိုတကယ်အရင်ကျေးဇူးတင်ပါဟုတ်ပြောတာတော့အများအားပေးနေပြိတ္တတွေပို့ပြီးတာမမဘုတ်တက်ပြီးနေတွေ့ပြီးတော့သာမီးနဲ့ပို့ပေးတာပြိတ္တတွေတို့ရောဘယ်လိုလေးပြောတယ်လဲဆိုတော့တော့အဲ့လိုမျိုးကောင်းမှမဘယ်လိုဖြစ်လဲဆိုတော့ရေးပေးကြတဲ့အတွက်အကုန်လုံးကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်ဟုတ်ကဲ့အခုလိုမျိုးပေါ့နော်ဒါမမို့ရောတာလီငင်းကျဲအေးရောအပြေရောကျေးဇူးတင်တယ်ဒါဆိုလို့ရှိရင်လည်းရှေ့လျှောက်သူဇလန်းနေကြောညာနေအများကြီးထပ်ပြီးရိုက်ပို့ရှိရဲအဲ့ကြောင့်လည်းတာလီကိုအပြေကြပါအောင်လို့ပြီးတော့ဒီကွက်လက်မရှိဇလန်းတွဲဆိုအခုပြီးလဲပြီးသွားပြီပေါ့နော်ဒီစပြီးတော့မလွင့်ခင်တဲ့ကနေလွင့်လို့ပြီးသွားတဲ့အချိန်ထိကိုလုံးဝတခဲနဲ့အပြေကြတဲ့မြန်မာနိုင်ငံလုံးပြည်သက်တရောနိုင်ငံသားပြည်သက်တရောအကုန်လုံးကျေးဇူးအများကြီးတင်ပါတယ်လို့ပြောချင်ပါတယ်ဟုတ်